ဟုတ်မင်္ဂလာပါမြ။ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအားလုံးကျန်းမာချမ်းသာကြပါစေနော်။ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအားလုံးအတွက်ကိုကျွန်တော်ဒီဗီဒီယိုဖိုင်လေးအတိတ်ကရိုက်တာတော့ဒီနေ့ကျွန်တော်အလူတစ်ခုပြီးသွားတယ်ပေါ့နော်။အဲကျွန်တော်ရဲ့အလူကရွှေရင်အေးလူတဲ့အလူလေးပေါ့။ရွှေရင်အေးကိုကျွန်တော်တို့ပွဲပေါင်းများစွာကျွန်တော်ရဲ့ချစ်တော်ဓမ္မတာဝကတွေဝိုင်းဝင်းပေါင်းဓမ္မတွေပေါ့နော်။ဝိုင်းဝင်းပြီးလူတဲ့အလူလေးတခုပြီးသွားပါတယ်ပွဲအရေးအတွက်အများကြီးရပါတယ်ခင်ဗျာနော်ပွဲအရေးအတွက်အများကြီးကိုတော်တော်ရပါတယ်ပွဲအရေးအတွက်ကိုတိကျမပြောတော့ဘူးဆိုတာပကာတနကုန်ခုဆောင်နဲ့ဖြစ်မှာဆိုလို့မပြောတော့ဘူးခင်ဗျာနော်ရွှေရင်အေးဆိုတဲ့ဘောကလည်းအတိတ်တပောင်မမိတ်ဆောင်တဲ့အတိုင်းကျွန်တော်တို့ဗုဒ္ဓဘာသာထုံးတန်းစင်တာအရကျွန်တော်တို့အတိတ်ဆောင်ပြီးတော့ကျွန်တော်တို့ယင်နေအေးချမ်းအောင်ရွှေရင်အေးစားတဲ့သူတွေလည်းအေးချမ်းအောင်နှစ်သက်မှာရွှေရင်လေးအေးချမ်းစေတဲ့ဆန္ဒနဲ့ကျွန်တော်တို့ဒီအလူကိုလူတာပါအဲ့တော့ကျွန်တော်ရွှေရင်အေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြည့်ရမယ့်ဗီဒီယိုလေးတွေတစ်ချက်မှပါနေမယ်ခင်ဗျာနော်အဲ့တော့ရွှေရင်အေးဗီဒီယိုလေးကျွန်တော်တို့လုပ်ထားပါတယ်ရွှေရင်အေးလူဖြစ်ပါတယ်ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေပြောကြပါစေရှင်ကြပါစေတာဓုခေါ်နိုင်ကြပါစေကျွန်တော်နဲ့အတူထပ်တူကုသိုလ်ရပါစေမဂ်ဂင်ဖောင်ကြီးစီပီနိဗ္ဗာန်ကိုအတူတူသွားနိုင်ပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့သပေးပါတယ်ခင်ဗျာနော်အဲ့တော့နောက်တစ်ခုကျွန်တော်ဓမ္မလက်ဆောင်စကားလေးလည်းပြောချင်ပါတယ်နံပါတ်1ကတော့ကိုချင်းစာတရားထားဖို့လိုတာပေါ့နော်လူရဲ့လို့ဖြစ်လာရင်ကိုလက်ကိုစိတ်ကိုနာတယ်ကိုဒီလိုစူးစူးကြည့်လို့ရှိရင်သူများကိုစူးစူးပြန်ကြည့်တာကိုမကြိုက်ဘူးသူများကိုစိတ်တိုင်းထားရင်သူများကိုစိတ်တန်ထတာမကြိုက်ဘူးအစရှိတဲ့ဒါကိုချင်းစာတရားလေးနဲ့အရာရာကိုလက်ကင်ထားပြီးတော့အနာတယ်လို့သူနာမှာပဲသူခံရတယ်လို့ငါခံရမှာပဲသူကြည်ကွဲတယ်လို့ငါလည်းကြည်ကွဲရမှာပဲဆိုတော့အတိတရားလေးဒီပေါ့နော်ထားဖို့လိုအပ်ပါတယ်ကိုချင်းစာတရားရှိမှသာလျှင်တရားသာသနာမှာကာလဝိဘတ်နောက်ဖို့တက်ဆိုတော့ဒီမကောင်းတဲ့ဝတ်ကြွေးတွေချက်ချင်းပြန်ပြီးတော့မှဝိဘတ်လိုက်မဲ့ကိစ္စတွေကိုတက်တာမှာဒါကြောင့်ကိုချင်းစာတရားလေးကိုလက်ကင်ထားပါကိုချင်းစာတရားရှိလို့ရှိရင်အရာရာအေးချမ်းမယ်အရာရာအဆင်ပြေမယ်အထူးသဖြင့်လောကကြီးမှာပြောတည်ပြောတဲ့သူဖြစ်ဖို့တကောကိုချင်းစာတရားထားဖို့လိုတယ်အဲ့တော့ကိုချင်းစာတရားလေးကိုလက်ကင်ထားပါလို့ကျွန်တော်အနေနဲ့အဲဒါဓမ္မစကားလေးအနေနဲ့ဓမ္မလက်ဆောင်စကားလေးအနေနဲ့ပို့ချင်ပါတယ်နောက်တစ်ခုကျွန်တော်တို့ဝိဇ္ဇာရတရားလေးအနေနဲ့တကူပို့ပေးမယ်ကျွန်တော်တို့နိစ္စန်တရက်နေ့မှာလူတက်တဲ့အလူလေး၄မျိုးကျွန်တော်ပြောမယ်ခင်ဗျာနော်လူကတော့ဘယ်လူမဆိုလူတင်တာပေါ့နော်ဒါပေမဲ့ကုနောက်တကယ်ပါပြီးကိုယ်မတည်ခင်ကာလမှာရောရက်တည်နေတဲ့လူပွားကြီးမှာချက်ချင်းအကျိုးပြုပြီးတော့လေကိုယ်တကယ်အေးချမ်းစေတဲ့အလူလေးခုရှိတယ်ခင်ဗျာနော်ဒီကြံအတွင်းမှာလည်းပုံမှန်လုတင်တဲ့အဋ္ဌဌံလေးတွေကဘာလေးတွေလဲဆိုတော့ကျွန်တော်အထက်မှာဗီဒီယိုရိုက်ပေးခဲ့ပြီးပါပြီပေါ့နော်ဘယ်ကိစ္စမဆိုကောင်းတယ်ဒါပေမဲ့ပို့ပြီးတော့ကိုယ်နဲ့ SM ကောင်းလို့ရရရှိတာလေးတွေကိုကျွန်တော်ထပ်ပြောတဲ့သဘောပါပဲအခုဒီနှစ်ပေါ့နော်ပြောမယ်ဆိုလို့ရှင်ဒီအခုနှစ်ဆန်းတရက်နေ့မှာလူတင်းတဲ့အလူ၄မျိုးရှိတယ်ခင်ဗျပထမအဦးဆုံးတော့အလူကတော့ကျွန်တော်တို့ထောဘတ်တီဖြော်ရင်ဖျားကန်ရမယ်ခင်ဗျထောဘတ်တီကတရားတီမှာရှိပါတယ်ထောဘတ်တီအစစ်မရရင်တောင်ထောဘတ်တီဖြော်ရင်ပုံစံမျိုးပလင်းပေါ့နော်လုတ်ထားတဲ့ ready made ပလင်းလေးတွေဆိုလည်းရတယ်ဒါမှမဟုတ်လို့ရှင်တော့ထောဘတ်တီရေခဲမုတ်ဆိုလည်းရတယ်ထောဘတ်တီဖြော်ရည်ပေါ့နော်အဓိကထောဘတ်တီဖြော်ရည်ဖရားကပ်ဖို့လိုတယ်အဲနံပါတ်1ပေါ့နော်နံပါတ်2နစ္စန်တရက်နေ့မှာဆန်စီစားစေးပေါ့နော်အင်္ဂါနံနဲ့ပတ်သက်တဲ့ဥစ္စာကိုပန့်တကူအလူလုတ်ဖို့လိုအပ်တယ်ခင်ဗျနစ္စန်တရက်နေ့မနေ့ဆော့ဆော့မှာဆန်ဖြစ်ဖြစ်စီဖြစ်ဖြစ်စားစေးတခုခုအင်္ဂါနံနဲ့ပတ်သက်တာကိုနိုင်တဲ့လောက်လေးပေါ့ပန့်တကူဆိုတဲ့အဓိပ္ပာယ်ကလမ်းစုံလမ်းကွာအတူမဟုတ်လမ်းထိပ်ပေါ့နော်အစီပြေတဲ့လမ်းတနေရာမှာသွားပြီးတော့ထုတ်လိုက်ကလေးစွန့်ပေးတာကိုပန့်တကူလို့ခေါ်တယ်အဲ့တော့အဲ့ဒီပန်တကူလုပ်ပေးရမယ်အဲနံပါတ်3အလူအနေနဲ့ကတော့ကျွန်တော်တို့ငချောက်ဖုတ်ကဲထမင်းဖြူရယ်ပြီးရင်အဲခဲငင်တီထောင်းရယ်ပြီးတော့ပန်းပွင့်ကျက်ဥကျော်ရယ်အဲ့လေးမျိုးစွန့်လောက်ဖို့လိုအပ်တယ်ခင်ဗျငချောက်ဖုတ်လူတဲ့အတွက်ကြောင့်ပတ်ဝန်းကျင်မှာကိုယ့်ရဲ့ဂုဏ်သတင်းကြော်စောစေမယ်ခင်ဗျာနော်ကိုယ့်ရဲ့သတင်းကအလိုလိုနင်းကြော်ကြားနေလိမ့်မယ်အဲ့ဥပမာကျွန်တော်လို့ပေါ့ဥပမာကျွန်တော်ကြွားဥပမာပြောပြရတာပေါ့နော်အခုကျွန်တော်ဘီလင်ဟောတယ်ကျွန်တော်လိုက်ပြီးဆက်နေစရာမလိုဘဲနဲ့ကျွန်တော်ဘီလင်ဟောတယ်ဆိုတာသိတယ်ကျွန်တော်ရွှေရောက်လာတယ်မေးကြတယ်လူတော်တော်များများသူတွေစိတ်ထဲမှာအော်ဆရာခွန်တာကြွားဒီလိုင်းလုပ်တယ်ဆိုတော့သိတယ်အဲ့လူတူတူကြော်စောတာပေါ့နော်ကိုကြော်ညာစရာမလိုဘဲနဲ့ကြော်စောစီမယ်ပြီးငချောက်ဖုတ်ကတက်ကပြီးခန်းကျင်ဒီထောက်ပေါ့ကို့အချင်းပေါက်တဲ့သူတွေကို့ရုံမာမဲ့သူတွေကို့ဘဝိတ္တမလောဘနဲ့ဆက်ဆံမဲ့လူတွေကိုကိုကထောင်းထုနိုင်တယ်ပြောချင်တဲ့အဓိပ္ပာယ်သူတို့ကိုအနိုင်ကျင့်နိုင်တာမဟုတ်သူတို့ကိုကပြန်ပြီးတော့ဟိုဘယ်လိုပေါ့မလဲမေတ္တာတတ်နဲ့အနိုင်ယူနိုင်တယ်ပေါ့နော်ပြီးတော့ပန်းပွင့်နဲ့ကြက်ဥနဲ့ကြော်ခိုင်းတာပေါ့နော်ပန်းပွင့်နဲ့ကြက်ဥနဲ့ကြော်တဲ့အတွက်ကြောင့်ပန်းပွင့်ကအစိမ့်ညာကြက်ဥကလည်းအစိမ့်ညာအစိမ့်နှစ်ခုပေါင်းဆက်လိုက်လို့ရှိရင်အချိုးဖြစ်သွားတယ်ဆိုလိုပဲကို့ဘဝမှာကံကောင်းတဲ့သူတွေကိုရှိကိုစုလာလိမ့်မယ်ထမင်းအဖြူကတော့ကိုယ့်ရဲ့သီလစင်ကြယ်ဖြူစင်မှုတော့တက်ဖို့သွားတယ်သူကအဲ့အရာဒူဖို့လိုပဲပေါ့နော်အဲ့ဒါနံပါတ်3ပေါ့နံပါတ်4အနေနဲ့ကတော့သတင်းသီလစောက်တည်ပြီးတော့ဥပုသ်ဆောင်တာမျိုးပေါ့အဲ့အဲ့နံပါတ်4ကတော့အရေးကြီးဆုံးပဲနစ်ဆန်တရက်နေ့မှာမဖြစ်မနေ၅ပါးသီလအဖြစ်ဖြစ်ဒါကိုနိုင်တဲ့တီလာပေါ့နော်ကိုနိုင်တယ်လို့ရှိပါတီလာပဲဖြစ်ဖြစ်ကိုနိုင်တဲ့တီလာကိုစောင့်ယူပါနော်အဲကိုနိုင်တဲ့တီလာကိုစောင့်တည်ပြီးတဲ့အခါကျတော့ဒါအခုတရင်တရင်တုံးတဲ့အကြောင်းတစ်ခုမှပဲဖြစ်ကိုအိမ်မှာဖြစ်ဒါအခု
ဟိုတက်တက်လွတ်စားမယ်ဒါမှမဟုတ်လို့ဥပုပ်ဆောင်မယ်အဲ့ဒါလေးလုပ်ရမယ်ခင်ဗျာနော်အဲ့တော့အဲ့အလူလေးမျိုးကလက်ရှိဘဝနှစ်သက်ဒီဒါလာမယ့်နှစ်သက်မြန်မာနှစ်သက်မှာကိုယ်တို့တကယ်အကျိုးပြုမယ်အလူတွေပါအဲ့တော့အဲ့အလူလေးနဲ့အတူသာသနာပြုနိုင်ပါစေအေးချမ်းပါစေအကျွေးတွေအမြေတွေအားလုံးငြိမ်းပါစေအဲ့တော့ကျွန်တော်နှစ်သက်ဆိုတောင်းလေးတောင်းပေးမယ်ခင်ဗျာနော်ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအားလုံးဦးဖေဖေမေမေကိုကိုတော်တော်ညီလေးညီမလေးတို့နဲ့အတူအငယ်ကြီးပါမချမ်းအားလုံးတော့ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေကျမ်းမာကြပါစေချမ်းသာကြပါစေဘိုးဆန်းပန်းလေးလို့အစဉ်ထားရလမ်းဆန်းနိုင်ပါစေရင်သွေးမျိုး၅ပါးအနောက်အရှေ့ရန်ကလည်းကင်းဝေးပါစေမျက်နှာမြင်ချစ်ခင်အတန်ကြားရင်တနာတောင်းတော်စကားတွေပြည့်ဝပါစေအထူးသဖြင့်တောင်းလိုက်တဲ့ဆုတွေလည်းအောင်မြင်ပါစေအထက်ဘုတ်ကိုအောက်ဘုတ်ကိုအလဲဘုတ်ကိုအစရှိတဲ့တပါးတွေကနှကောင်းနှမျက်နဲ့အတူရေပြောနေနှကားများပါမချမ်းကိုပြုသည်များကုသိုလ်ကိုအတိအမှတ်ပြုပြီးကိုထုလိုက်တဲ့ကြီးစီတန်ကိုဝေလိုက်တဲ့အမြတန်ကိုကြား၍သူတို့လည်းတာဓုခေါ်တိုင်းပြီးတိတ်ထိတကူနှစတိုးပြီးကိုယ့်ရဲ့ဖုံးကံကိုကုညီဖိမနိုင်ကြပါစေကိုယ့်ရဲ့စရဏအားတွေတိုးတက်ပါစေကိုယ့်ရဲ့ကိုဆောင်နှက်ကဖုံးကံတိုးပြီးကိုကြံစီထားသည်များအလုံးကိုလိုက်လံပံ့ပိုးပြီးအောင်မြင်မှုအထူးထူရပါစေကျွေးမြေတွေကင်းရှင်းပါစေအပူပင်တွေကင်းဝေးပါစေဝိတ္တမလောဘတွေကင်းရှင်းပါစေမတူတော်တွေရဲ့ရန်ကကင်းဝေးပြီးသူတော်ကောင်းတွေနဲ့တွေ့ပါစေတွေ့သည်များသူတော်ကောင်းတွေလည်းကိုယ့်ကိုချစ်ခင်မြတ်လို့ကျင်နာပြီးလမ်းကောင်းပြပေးနိုင်ပါစေ။ဆရာကောင်းတမကောင်းမိဟောင်းမိကောင်းဖကောင်းအထူးသဖြင့်ဆွေဟောင်းမျိုးဟောင်းတွေရဲ့အဆက်အဆက်တော့အကူအညီအထောက်ပံ့တွေကိုရပြီးဘဝကြီးမှာအေးချမ်းပါစေ။ရွှေမရှားငွေမရှားဘဝမှာလက်မှာရွှေပြည့်လက်ထက်မှာငွေပြည့်ရေသနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ပြီးစိတ်သွားတိုင်းကိုပါကြမ်းကြမ်းမှမှချမ်းသာချမ်းချမ်းသာသာမိသားစုကြင်ကြင်နွန်းနွန်းဖြစ်လူနိုင်တန်းနိုင်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေဖြစ်ပြီးအနာမျိုး66ပါးလည်းကင်းဝေးပါစေ။ကတ်ကြီးတွေရဲ့ရန်ကလည်းကင်းလွတ်ပြီးသွားမဲ့ဘေးရှိခဲ့ပါကဖယ်ရှားပြိမဲ့သူတော်ကောင်းတွေရဲ့အကျိုးကျေးဇူးကြောင့်ဘေးကင်းပြီးအဆအဆရရာကြီးပွားချမ်းသာပါစေလို့ဆုတောင်းမြတ်တာပို့သပေးပါရစေ။အားလုံးကျန်းမာကြပါစေ။အားလုံးချစ်တော်သမမိတ်ဆွေတို့ယေရှုအများကြီးတင်ပါတယ်ခင်ဗျာ။